你是，哎呀，ตัวปฏิอาเนี่ยนะตัวบาလုံးเลยဆိုတော့ဘရင်းကိုပြောင်းအောင်အကြဟုတ်ဘာဖြစ်ဆက်နောက်တစ်လုံးလေဟောရဟိုတော့လွတ်ဖြစ်နေပါနောက်တစ်လုံးလည်းပါကျွန်တော်မြောက်100လို့ရေးထားတယ်မြောက်1နေမယ်လို့ပြမယ်နော်မြောက်သူပฏิအားနဲ့နေလို့လည်းလောတယ်မှာဒီဒါဆိုလို့ရှိရင်ကျွန်တော်ဒါကြည့်နေ KAG ပေါ့နော်အဲ့တော့ကတ်တုတ်ကကျွန်တော် ambient transistor ဖြစ်တဲ့ကြောင့် NPN ဆိုကတ်တုတ်ကိုမပေးမလဲပေါင်းပေးမယ်ဟုတ်ပြီနော်ဒီမှာဒီကတ်တုတ်ကိုပေါင်းပေးပြီးတော့ gate ကိုလို့ထောက်လိုက်မဟုတ်ဘူးဒါကတ်တုတ်ဟုတ်တယ်ဒါကတ်တုတ် K ကတ်တုတ်ကိုနှုတ်ပေးရမှာလေ sorry ကတ်တုတ်က ambient လေဟုတ်တယ်မလားရောကတ်တုတ်ကိုနှုတ်ပေးရမယ် gate ကိုပေါင်းပေးရမယ်ဒီမှာ gate ကပေးတယ်လေနော်မတွေ့လားဟုတ်တယ်နော်ဒါ gate ကပါလေဆိုတော့ base ဒီကောင်လေးပေါ့နော် gate ကပါလေ base အဲ့ကြောင့်ဒီမှာဘာထောက်တာပေါင်းထောက်တာဒီကတ်တုတ်ကပါလေ n ဟုတ်တယ်မလားဒီလိုပေါ့နော်ပြောင်းတဲ့တိုင်းကတော့မပြောက်ဘူးပေါ့နော်ဟုတ်ပြီအဲ့ဒါဆိုကျွန်တော် gate ဖွင့်မယ်မှာကြည့် gate ဖွင့်ကြည့်အောင်အတူတူပုံစံတွေကအခုဒီမှာဒီဆရာတို့ဒီ n နှုတ်နဲ့ဒီဒါ gate ပေါ့နော် sorry gate ဒါ gate ပေါ့အဲ့တော့ဒီကောင်ကကတ်တုတ်ဒီကောင် n နှုတ်ပြလာတယ်မပြောင်းဘူးနော်ညက်စင်မစီးဘူးနော် n နှုတ်ကိုအပေါင်းပေးထားပြီနော်ကတ်တုတ်ကိုအနှုတ်ပဲညက်စင်မစီးဘူးဟုတ်ပြီဒါဆိုကျွန်တော်တို့တစ်ခုမှပေးလိုက်ပါကြည့်ထိနေပြီကျွန်တော် gate ကိုလှုပ်တော့မယ်ကြည့်နော်တွေ့လားဂိမ်းနဲ့ထိသေးလားမထိတော့ဒီမှာပြနေပြီလားတွေ့တယ်နော်ကျွန်တော်ယူရတဲ့အယူဆကိုပြောပြမယ်ကျွန်တော်ဒီလိုထိလိုက်တာမှာဒီသူ့လိုမျိုးကျွန်တော်လုပ်တဲ့ပုံစံကကျွန်တော်ကဒီလိုလုပ်ပြီးတော့ဒီလိုထန်တာမဟုတ်ဘူးကျွန်တော်ဒီထဲကိုထိုးထည့်လိုက်တယ်ထိုးတယ်ပြီးတော့ဒီလိုအသားလေးနောက်ဆုပ်လိုက်တာနောက်ကိုဆုပ်ပြီးယူလိုက်တော့ဂိမ်းနဲ့မလွတ်သွားဘူးလားရှင်းတယ်နော်အဲ့ဒါပြန်လုပ်ပြမယ်မှာဒီသူ့လိုလုပ်တဲ့ပုံစံက तू ကဒီလိုလုပ်ခိုင်းတာဒီမှာသူလုံးတဲ့ပုံစံပုံတူတာသူတို့စောင်းခဲ့ဒီဇိုင်းဒီလိုလုပ်ခိုင်းတာဒီလိုအဲ့ဒါကိုဒီမှာဒီလိုလုပ်ခိုင်းမှာတွေ့လားပွင့်တယ်တွေ့လားတွေ့တယ်နော်ဟုတ်ဒါပေမဲ့အဲ့ဒါကိုဒီတိုင်းအခုဂိမ်းမဖွင့်မယ်ပြန်လုပ်ကြည့်ပါလားအဲ့လွတ်လိုက်တော့ဘာလို့ပြုတ်သွားလဲဆိုတော့ခုနကကျွန်တော်ပြောတော့ဟိုးရင်းကားနဲ့ပျောက်သွားတာလေရှင်းတယ်နော်ဒါဒီဂိမ်းဖွင့်တယ်မှာကြီးပွင့်သွားပြီနော်ကျန်လွတ်လိုက်ရင်ဘာလို့ပြုတ်သွားလဲပြန်တန်းကြည့်မရတော့ဘူးဘာဖြစ်လို့ဆိုဟိုးရင်းကားနဲ့ပျောက်သွားလို့နားတယ်နော်မှာကြီးပြန်လုပ်ပြမယ်တစ်ခုထိမယ်ထိနေပြီဒါလို့ထောင်လိုက်မယ်sorry ဒီခုထိမယ်ရှိနေပြီဒါတို့ထောင်လိုက်မယ်မကြီးဟောဆက်ထိနေနော်ပွင့်နေနော်ဟုတ်တယ်နော်အဲ့လွတ်လိုက်ပြီးတော့နောက်တစ်ခေါက်ပြန်ထင်းတော့ဘာပြောလဲပိတ်သွားတယ်ကြာပြီနော်